ကျွန်တော်မပါဘူးအဓိကကျွန်တော်နေရန်ကုန်ရမဟုတ်ဘူးငားတယ်ကျွန်တော်အရင်တော့ဆိုရင်တော့ဒီတနိုင်ငံလုံးကုန်သွားတယ်ပေါ့နော်ဟိုဂျေးလက်မြို့ပြမကြာကုန်သွားတယ်အခုကျတော့စီးပွားရေးကတစ်ဖက်ဖြစ်နေတယ်စီးပွားရေးကလည်းဒီဘက်မှာကျွန်တော်မရှိရင်ကုမ္ပဏီမှာလည်းတိတ်အဆင်မပြေတဲ့အပိုင်းလေးရှိရပါတော့အဲ့တော့ဟိုစီးပွားရေးတစ်ဖက်ဒီဘက်တစ်ဖက်လုံနေရတော့ဟိုတွေ့ချင်တဲ့တနိုင်ငံလုံးမှာရှိရဲ့ညီကိုမောင်နှမတွေအားလုံးပရိသတ်လို့ဆိုတာထက်ဆိုင်ကျွန်တော်ပရိသတ်လို့တော့ကျွန်တော်မပြောလို့ဘူး။ဘာလို့လဲဆိုတော့ကျွန်တော်လည်းဒါအားလုံးလူလူချင်းပဲเนาะအတူတူပဲဆိုတော့ကျွန်တော်ရဲ့ဒါညီကိုမောင်နှမတွေမိသားစုတွေအားလုံးကိုကျွန်တော်တွေ့ချင်တယ်။တွေ့ရတဲ့အချိန်မှာလည်းအခွင့်သင်ရင်လည်းအဲတချွန်းတဲ့အမှုပညာလေးနဲ့ပဲအထက်နိုင်ဆုံးဖျော်ပြချင်တယ်ပေါ့เนาะပျော်ပျော်ရွှင်ရွှင်လေးဟုတ်။ရှိပါတယ်ကျွန်တော်ဟောပေါ့အခွေထွက်ဖို့ကြတော့ဒီဘက်မှာပတ်စံနဲ့ရှာရလေနော်ပတ်စံရှာပြီးမှအခွေထုတ်ရမှာဆိုတော့အနုပညာကျတော့အဲ့လိုလုံးမှပို့ပြီးအဆင်ပြေမယ်လို့ထင်တယ်ဒီဘက်ခင်မှာဒီ produce တွေပဲလောက်တာနည်းသွားပြီလေကိုယ်တိုင်ပဲထုတ်ကိုယ်ပိုင်ပဲကိုယ်တိုင်ပဲလုပ်ဆိုတော့ဒါပေမဲ့အခွေထုတ်တယ်ပတ်စံအများကြီးကုန်လဲအာဘလောက်ပဲပေါက်ပေါက်ပေါ့နော်ဟိုအရင်လဲရဖို့တော်တော်ကြိုးစားရတယ်ပေါ့နော်အရင်ထက်ဆိုင်တဝက်ရဖို့တော့မနေ့ကြိုးစားရတယ်အဲ့တော့ဒါပေမဲ့ကိုကဒီဘက်မှာပတ်စံရှာမှာပတ်စံရှာပြီးမှထုတ်လို့ရမှာပေါ့နော်အဲ့ဒါကြောင့်ဟုတ်ပြီးသွားပြီဟိုပဲပြောနေမြားဟိုအကုန်လုံးရိုက်ကူးရေးအစကျွန်တော်အကုန်လုံးပြီးသွားပါပြီဒါပေမဲ့ထွက်မဲ့အချိန်လေးကိုပဲကျွန်တော်တာဂက်တစ်ချက်ဆောင်နေခင်ဗျာဟုတ်ကျွန်တော်ဒီနေ့ဒီအချိန်ဒီချင်းနေပြီးတဲ့ကျွန်တော်ရဲ့ဒါတနင်္ဂနွေမှာရှိရမိသားစုတွေအားလုံးအဲကျေးဇူးများရတင်ပါတယ်ပြီးကြတော့စီးပွားရေးလည်းအားလုံးအဆင်ပြေစေချင်ပါတယ်စီးပွားရေးလည်းဒီထက်မကအဆင်ပြေပါစေကျွန်တော်ချက်ချင်းမမာနဲ့အဲချက်ချင်းတတနဲ့ဘာလို့လို့ကျန်စီသမ ्या အောင်မြင်ပါစေလို့ဒီကနေ့စုမောင်ကောင်းတောင်းပေးပါရနော်ဟုတ်